အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ခု live မှာခက်စားနေတဲ့ကျွန်တော်ပုံတစ်ပုံလေးကိုအများကြီးစုထားတဲ့ပုံလေးပေါ့နော်အဲကောင် trend ဖြစ်နေတယ် trend ဖြစ်တဲ့ဟာလေးကိုကျွန်တော်ဝင်ပြပေးတော့မှာဖြစ်ပါတယ် okay ကျွန်တော်တို့မလုပ်ခင်ရေးကြည့်အားကျွန်တော်တို့ဖုန်းမှာဒီ software လေးလိုပေါ့နော်ဒီမှာ photo run ဆိုရဲ software photo run အဲ software လေးလိုပေါ့ဗျ okay နော် game မရှိဆိုရင်ကျွန်တော် play store ကနေ photo run software ကိုဆွဲလိုက်ပါ okay ဖုန်းနေကျွန်တော် version မကဘူးဆိုလို့ရှိရင်ကျွန်တော် share နဲ့ link လာတောင်းပါကျွန်တော် link ပေးမယ် okay ဥစားပထမကျွန်တော်တို့ photo run app ထဲဝင်လိုက်မယ် okay နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ classic ဆိုတဲ့နေရာမှာ black ရှိတယ် white ရှိတယ် transparent original ရှိတယ်ကျွန်တော်တို့ black ကိုနှိပ်လိုက်မယ် okay ပြီးရင်ကျွန်တော်တို့ဒီမှာပုံတွေကကျွန်တော်ထည့်လို့ရပြီနော် okay ကျွန်တော်ပုံတွေတစ်ခုချင်းကျွန်တော်လုပ်ပြမယ်ကျွန်တော်ပုံကိုနှိပ်ပြီးဆိုရင်လည်းသူ့ဘာလို့ background က auto ပြောက်ပြီးသားဗျ okay ကျွန်တော်တို့ကအခုဒီပုံကအများကြီးထည့်မယ်ဆိုတော့ဒီပုံတစ်ပုံထောက်ပြီးရင် site ကိုကျုံလိုက်မယ် site ကိုကျွန်တော်တို့လိုကျုံလိုက်မယ်နော် okay ကျွန်တော်တို့ဒီမှာဒီဘက် down နေမှာထားလို့ရအဆင်ပြေသလိုပေါ့okay ကိုနဲ့နည်းနည်းကိုင်းပေါ့ okay အဲ့မှာကျွန်တော်တို့ဒီမှာတစ်ချက်ထောက်လိုက်ပြီးရင်ကျွန်တော်တို့ဒီဘက်ပေးနာမှာဆိုလို့ရှိရင် light on ဆိုတာကကျွန်တော်တို့ original ပုံကိုကျွန်တော်ကအလင်းတင်ပြီးတာဗျ okay ဒီကောင်ထည့်လို့ရှိရင်ကျွန်တော်တို့တာမန်ထပ်ပို့ပြီးတော့အလင်းသွားမယ် okay အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ outline ကိုတစ်ချက်လောက်နှိပ်ပေးပါ outline ဆိုတာကျွန်တော်တို့ဒီ background နောက်မှာရှိတဲ့အကောင်လေးကိုကာလာဖြစ်နိုင်တော့ site ကိုတော့နည်းနည်းသေးသေးချင်တယ်သေးမှနည်းနည်းချိကောင်းတယ်ဗျအနေနဲ့ကျွန်တော်ကတော့19ထားတယ်19လောက်ကျွန်တော်ထားလိုက် okay ဒီကတော့ရောပြောင်းမယ်ဆိုလည်းရတယ်ခုဒီမှာဒီကောင်ကအဖြူ okay ပြီးရင်နောက်ထပ်တစ်ပုံမှာ okay နောက်ထပ်တစ်ပုံထည့်လိုက်မယ်နောက်ထပ်တစ်ပုံရဲ့ background ပြီးနောက်မှာကျွန်တော်အနီရောင်လေးစမ်းထည့်ကြည့်လိုက်မယ် okay နော်ပုံရပြီပုံကိုကျုံလိုက်မယ်ပြီးကျွန်တော်ဒီဘက်အပေါ်နားမှာထားလိုက်မယ်ပုံကိုကျုံလိုက်မယ်ပေါ့နော်ပုံကိုကျုံလိုက်မယ်ပြီးရင်ကျွန်တော်ပုံကိုစောနာတိုင်းပဲ line ကိုနှိပ်မယ်ပြီးရင် shadow တော့မလိုပါဘူး outline နှိပ်လိုက်အောင်ပါ outline မှာကျွန်တော် site တစ်ချက်လောက်ပြန်ကျုံလိုက်မယ် site ကို19လောက်ပေါ့နော် color ကြတော့ကျွန်တော်တို့အဖြူပြီးရင်ကျွန်တော်အနေထည့်ကြည့်လိုက်မယ်ဟုတ်နော် okay အနေရောင်လေးကျွန်တော်ထည့်ထားလိုက် okay နော်အနေရောင်လေးထည့်ထားလိုက်ပြီ okay နှစ်ပုံပြီးဆိုနောက်တစ်ပုံရောထည့်တယ်နောက်တစ်ပုံထည့်ဆိုတော့ဒီမှာအပေါင်းနဲ့ insert ပဲ insert နေမယ်ပြီးရင်နောက်တစ်ပုံထည့်နေမယ်ဒါတော့လွယ်ပါဗျပုံမှန်3နဲ့တော့ဝိုင်းဆင်ပြသွားလိမ့်မယ်ပုံကိုကျွန်တော် fitting ကြအောင်ခြိုက်လိုက်မယ်ပြီးရင်အပေါ်မှာတင်လိုက်မယ် okay ပြီးလို့ရှိရင်သူ့ကျွန်တော် line အောင်နေမယ်အလင်းတင်ပြီး outline မှာကျွန်တော် site ကိုခြုံလိုက်မယ် site ကို18-19လောက်တော့ပုံမှန်ထားလို့ရပါ okay ဒီကောင်လည်းကျွန်တော် color ပြောင်းနေလည်းရ outline နေပြီးတော့ color ကိုကျွန်တော်အများနဲ့မတူတာပေါ့လိမ့်မောပေါ့နော် okay နော်လိမ့်မောလေးထည့်လိုက်မယ်ပြီးကျွန်တော်နောက်ထပ်ပုံအောင်တော့ကိုအဆင်ပြေလို့ထည့်လို့ရပြဒါကျွန်တော်ကဒါနမူနာတက်ဆန်းပြလို့ကိုကကျွန်တော်ကိုကြိုက်နေတတ်တာပေါ့ဒါကျွန်တော်ပြနေရတော့ပုံမှန် site ထားရမှာပဲတအားကြီးလဲဟိုမဖြစ်အောင် okay ခုတယောက်ပြီးသွားဆိုပုံကျုံလိုက်မယ် okay ဒါကျွန်တော်ပုံအချင်းချင်းအပေါ်မှာထပ်လဲ short တော့မရှိဒါပုံပေါ်မှာထပ်လဲကျွန်တော်ပဲရှုံးရှိပါဘူး okay ပြီးရင်ကျွန်တော်နောက်ထပ် okay ဒါပြီးနောက်ထပ်ပုံလေးထပ်တင်ပြရအောင်ဟိုရှင်းရှိသလောက်ဒီ software တစ်ခုကောင်းတာနောက်ပိုင်းကျွန်တော် background တွေပဲဖြောက်သွားတာလွယ်သွားဗျအဲ့ဒီခုတော့ကြိုက်တယ်ပြီးလို့ရှိရင် background လည်းကိုကြိုက်တဲ့နေရာကိုကျွန်တော်ထားပေးလို့ရတယ်လိုက်အောင်နေလာပြီးရင် color မှာကျွန်တော်တခြားအရာလေးပေါ့ကိုမှမရှိရရ19 okay ကျွန်တော်ဘလာထည့်မယ်ဆိုလို့ရဒီဘလာထည့်မယ်ဆိုလို့ရှိရင် color နည်းနည်းဝါးသလိုပေါ့ဘလာကိုကျွန်တော်ဟိုလောက်6လောက်ထိထားတယ်ပြီးရင်ဒါပြီးတော့နောက်ထပ်ပုံတော့ထည့်ကြည့်မယ်
နောက်ပိုင်း AI နည်းပညာကြီးကစားတော့ကျွန်တော်ပုံတွေကအစတကယ်လမ်းလာတာအဲ့တော့တော့အချိန်မကုန်တော့ဘူးတော့ဒါကြောင့်ကျွန်တော်ရာရိုးဟိုကတော့ကလိရလူတော့ပေါ့နော်ဒါလည်း professional လောက်တော့ပြောမဟုတ်ပါဘူးရပါဗလာဆိုင်ကိုလည်းတိတ်တာမရှိပါဘူး16 လောက်ရှိရပါโอเคနော်တလားပုံနေပေါ့ကျွန်တော်ထပ်တယ် short မရှိဘူးဗျဒါကျွန်တော်ဒါဟိုစမ်းပြတဲ့အနေနဲ့မို့လို့ပါโอเคနော်တခုမှာโอเคဒါပဲနော်ကျွန်တော်ဗီဒီယိုကျွန်တော်အဆုံးသတ်လိုက်ပါမယ်ဒါလေးနေမယ်ပြီး outline နေမယ်ပြီးကျွန်တော် site ကို16လောက်ထားမယ်20လောက်ပြီးရင် color ကို color နည်းနည်းမတူတဲ့ဟာတွေထည့်မယ်ပြီးရင်ကျွန်တော်ဥမာဘလာကိုလည်း19လောက်စီရပါโอเคဒီအားဆိုလို့ရှိရင်ကျွန်တော်ဆင်ပြပါပြီအခုကျွန်တော်ပုံတွေအကုန်လုံးလုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်မှာ export ဆိုတာလေးနှိပ်ပါပြီးရင် save to gallery ဆိုတာနှိပ်ပါโอเคပြီးရင်ကျွန်တော်အပြင်မှာအပြင်တစ်ချက်ထွက်ကြည့်လိုက်မယ်ကျွန်တော်တင်ထားတဲ့ပုံရောက်လာမရောက်တာပဲเนาะကျွန်တော် other ever မှာ okay နော်ဒါဆိုလို့ရှိရင်ပို့လို့တော့မပေါ်လာပြီအခုကျွန်တော်ပေးမဲ့ software ဆိုရှင်သူကဒီ logo တွေပဲမပေါ်ဘူးပြ software နဲ့လုပ်ထားရဆိုတော့ဘယ်မှမသိအောင်เนาะ okay အားလုံးကိုကျေးဇူးတင်ပါတယ်